อโกยบากีเนี่ยสมเลยครับเนี่ยอ่ะยะเลยจีกี้ตัวบ่ฮู้ยซีกี้ไปละเนาะกูกระเป๋ามาชื่อตะเนี่ยตะชิงอกုံโซโลยะมาเลยอะมาตาบากีเลยอะมาตาเกี้ยวเปียวๆว่าเนาะดามาเนมาลีสเตจโชว์ไว้ตั้วส่วนเลยตีตีตะมาริโอเปียวๆโลยะมา อ๋อๆๆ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 
Let's Music Channel의 두띠야며 비디오가 니편에 조소라이바래 그가 COVID-19 피해내래 가자로 저놈아 리브러 디드마네 소드마네 자라마 시대때 푸틱글레리오 저놈아 Case 1, 2, 3 소그로 저놈아 남의 비라바래 Case No. 1 뭐노 C키베 빌라이바 하라 G키베 빌라이바 그 짜이때대신 소로야래 소래 호사보 하라리오 저놈아 챌린지지야오 바피로 짜이때대신 소로야들래로 지래도 대결래도 소로야라서 야니래 โอ้ตะเชิงเยวาบอนอกูอตันตะเกเป่นบ่ป่นยันเน่นี่ดล่ะยันอีมันเน่นี่ดล่ะสรว่าမျိုးอ่ะลွယ်လို့ပေါ့လေဆိုတော့ရရလားဆိုရနေရတော့ရနေတယ်เนาะဘာကြောင့်စီတမဟုတ်ဂျီကီကိုပေးလိုက်တာ ਨੇ ဆိုတော့ရတယ်လဲဆိုတော့ကျွန်တော်တစ်ချင်းများစုကစီကီတမဟုတ်ဂျီကီ ਨੇ တီးထားတာများတယ်ဒီပေါ့ဒူရော့ဒူတူတူဖြစ်မှာเนาะအဲ့ဒါလေဥပမာဆိုကြပါဆိုကျွန်တော်ပီယန်နိုတီးလို့ရှိရင်စတီးကြရအာပီယန်နိုဆရာရ
ကျွန်တော်တို့ကဂီတာမှာဆိုလဲလို့ပဲနောက်တော့ဟိုဂျီကီးကဂျီပိုဇီရှင်နဲ့ဒီစီပိုဇီရှင်တောင်းတောင်းကျွန်တော်တို့နော်ဂီတာကိုလာဖြတ်လန်းနည်းနဲ့ပဲတင်တင်ဟိုတီကြလုံးဝကိုစာအုပ်နဲ့ဘေးစစ်ကနေလို့စတင်တင်ဟိုဒီစီကော့တို့ဂျီကော့တို့ကိုမသိတဲ့လူမရှိကျွန်တော်ပါဆို ကျွန်တော်ကဒီစီရိုဂျီရောစီရိုဂျီရောကျွန်တော်ကပုံစံမျိုးမှာရှိတယ်ဂီတာမှာဆိုเนาะစံနေရာမှာဆိုလဲဆိုတော့ကျွန်တော်ပြောသူမျိုးပဲเนาะစီကီးကနေဦးကျွန်တော်ကစတင်ရတာဆိုတော့အဲ့ဒီကီးတွေကအားလုံးနဲ့ရင်းနှီးပြီးသားကီးတွေဖြစ်တဲ့အတွက်ကြောင့်မလို့တစ်ချင်းရေးတဲ့သူတွေကလည်းစီနဲ့ဂျီနဲ့မှာရေးမိသွားကြတာများတယ်တခြားကီးတွေမရှိမဟုတ်ရှိတယ်ကီးအားလုံးဆက်နှက်ကီးရှိတယ်မျိုးမျိုးရှိတယ်တ
pop song တွေ rock song တွေမှာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ C နဲ့ G เนี่ยကျွန်တော်တို့ကတောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းပြောလို့ရတယ်။နောက်ကျွန်တော်တို့music theory မှာတိထားအခြေခံတိထားရင်ပို့ပြီးတော့ရှင်းတယ်နော်။ခုနှစ်ခု G ကနေစမယ်ဆိုတော့ G A B C D E F ပြီးတော့ G ကိုပြန်သွားတယ်ဆိုတော့အဲ့ကကျတော့ဒီခုနှစ်ခုရဲ့အလယ်ပေါင်းကျဆုံးဥစား G A B C C ရသူ့ရဲ့အလယ်ပေါင်းကျဆုံး G A B C D E F ဆိုတဲ့နေရာမှာ G A B C D 4ခုဒီမှာ3ခုဒီမှာ3ခုဘာဆိုင်လို့လဲပေါ့နော်ဆိုတော့ဟုတ်ပြီအဲ့တော့ G ကနေကျွန်တော်က A ကိုသွားမယ်ဒါ G ဆိုတော့ A ဆိုချင်အတန်း key အနေနဲ့တိတ်မကွာသေးဘူးနော်ဟုတ်ပြီအဲ့ဒါ G ရဲ့အဝေးဆုံးကိုသွားမယ်ဗျာ key အများကြီးกว่าပေါ့အောင် key range အရင်กว่าပေါ့အောင်ဆိုတော့ G ရဲ့အဝေးဆုံး G A B C D EF အဝေးဆုံးမဲ့ခုနှစ်ခုနော်အဝေးဆုံးလို့ထင်ရတယ်သို့တော့ဖြောင်းပြန်ပြန်ညီလိုက်လို့ရှိရင် G A B C D E F ပြင်กว่า G ကိုပြန်လာမှာအောင်ဆိုတော့အဝေးဆုံးလို့ထင်ရတဲ့ F ကတကယ်ကြီးကမဝေဘူး G နဲ့ကပ်ရက်တယ်အဲလိုမျိုးဖြစ်သွားတယ်ဆိုတော့ G နဲ့ A နဲ့ဒီကပ်ရက်ဖြစ်တယ်လို့ G နဲ့ F နဲ့ဒီလည်းကပ်ရက်ပဲအဲ့ကကျတော့ G ရဲ့အဝေးဆုံးကဘာလဲဆိုတော့ C ဖြစ်သွားတယ်ဆိုတော့ကျွန်တော်ပြောတယ်တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းနော် G A B G နဲ့နော် B နဲ့ဆိုလို့ရှိရင်ကျွန်တော်က30မဲ့กว่าတယ်G ရနေ G A B C D E အဝေးသွားမယ်ဆိုတော့ညာလေ E F G လို့ပြန်တွက်လိုက်လို့ရှိရင်ကျွန်တော်တို့က30ပဲกว่าပြောင်းအဲ့ဒါမျိုးလေးပေါ့နော်ဆိုတော့ G ရဲ့အဝေးဆုံးအကွာအဝေးမှာရှိတဲ့ကောင်ကြီး C ဖြစ်နေတာဒါကြောင့်ဒါ G နဲ့ကျွန်တော်တွက်ပြတာဘယ် key နဲ့မဆိုဒီဒီတိုင်းပဲเนาะတော့ကုန်စပြီးလို့တွက်လို့ရတယ်เนาะအဲ့ဒါကြောင့်လို့တုံတုံတစ်ချင်းဟာဆိုတော့လို့ G နဲ့အရန်ကြလို့ရှိရင် C key ကိုကြောင်းရတာနဲ့အဆင်ပြေသွားတာများတယ်เน
나오 마 아비. 키야 짜. 허비야 도진 아 시키나미야 야 니레고 지키빌라. ဟုတ်ပြီ။နောက်တစ်ခုကျွန်တော်သွားကြည့်မယ်။နောက်တစ်ခုကဆိုတော့ပြောတယ်အမရဲ့အတန်ဘာကီးလဲရင်အမရဲ့အတန်ဘာကီးမှမဟုတ်ဘူး။နော်လူတူဦးတယောက်မှာကိုယ့်ရဲ့ကိုပိုင်ကီးဆိုတာမရှိဘူး။နော်မောင်ဖြူမှာဟာလာမတ်နီမှာသူ့ရဲ့ကိုပိုင်ကီးကဟာလာအေကီးပေးလိုက်တာနဲ့ရှိရှိသမျှတခြင်းတွေအကုန်လုံးဆိုလို့ရပြီဆိုတာမျိုး။တခုတော့ရှိတယ်။အာကိုပိုင်နော်ကိုယ့်ရဲ့ voice ကိုယ့်ရဲ့
ဒီကိုအဲ့ဒါကိုအဆုကိုအတန်ပဲအဆုတွေမှာသွားပြီးတော့အဝင်ဝင်ကြဖြစ်နေတယ်လဲဆိုတော့ကိုယ့်ဘာကိုပေါ်ထုတ်နိုင်လို့ရှင်တော့ အဆင်ပြေ ပါတယ် sorry သွားတော့ကျွန်တော်တို့ပြောသွားတဲ့အထက်မှာတစ်ခုကျန်ခဲ့တယ်အဲ့ဒါဘာလဲဆိုတော့ octave ရှစ်လုံးပါတဲ့အတွက်ဥပမာဆိုကြပါစို့ဒိုထူဒိုပေါ့ဆိုကနေစရလို့ရှင်တော့ဆိုထူဆိုပေါ့လေနော်ရှစ်လုံးပါတဲ့အတွက်အဲ့တော့ကျွန်တော် octave လို့ပြောတယ်ဘာကြောင့် octave လို့ပြောလဲဆိုတော့octave ဆိုတဲ့စကားကကျွန်တော်တို့ကဒီ Greek เนาะနံပါတ်ကိုတတ်မှတ်တဲ့ဒီစကားလုံးကနေဆင်းသက်လာတယ်မိုနိုတိုင်းထရိုင်တက်ထရာပန်တာဟက်ဆာဟက်တာအော့ကတာနိုနာနဲ့ဒက်ကာဆိုပြီးတော့အဲ့လိုမျိုးလုပ်တဲ့စကားလုံးကနေရှစ်လုံးကိုနံပါတ်ရှစ်ကိုကျွန်တော်တို့ကအော့เนาะ OCD အော့အမြင့်အော့ကတိတ်တစ်ခုနဲ့ဆိုလိုက်တာဒိုဒိုဒိုနဲ့ဆိုရတဲ့နေပေမဲ့လို့ဒိုလိုက်ကြတော့အဆင်ပြေသွားတယ်အော့ကတိတ်ချိန်ပြီးဆိုတာလေးကကျွန်တော်ကမြန်မာတန်တွေမှာထူးသဖြင့်ကြားတယ်ဘာမှဆိုရမလို့ညာလေးရဲ့နန်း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 ဒီကတန်တော့ဆွေမန်းတောင်းကြီးဒူဒူကိုမပြူပြူတွေရဲ့အဲ့ဒါမျိုးပေါ့ဒိုအင်းလေးသားပါပြီခွဲဒီကောင်းဆောင်ရဲ့နေကူတကြံတော့ အော့ကတိတ်လေးတွေချိန်သွားတာဒါကိုဆိုလိုက်လို့ဥစားကမှညာလေးရဲ့နန်းနန်းနန်းလေးညိုညိုကြတဲ့တော့ဆွေမန်းတောင်းကြီးဒူဒူကိုမပြူပြူတွေရဲ့အရန်ကြသွားတဲ့ဥစားကိုသွားလဲဒူဒူကိုမပြူပြူတွေရဲ့အဲ့လိုမျိုးလေးသွားမြင့်ပြီးတော့ဆိုလိုက်တာ Dini Video Sponsor ကတော့ Family Media Production ဖြစ်ပါတယ်ဖဲမလီမီဒီယာပရိုဒက်ရှင်းကတော့အောက်ကြီးနယ်လမ်းမှာရှိပါတယ် Wedding Photo ပဲဖြစ်ဖြစ်เนาะကျွန်တော်တို့ Music Video တွေပဲဖြစ်ဖြစ် ကျမတို့အလှတဲ့ပုံတွေပဲဖြစ်ဖြစ်ရိုက်ချင်တယ်ဆိုလို့ရှင်တော့ Family Media Production ကိုချိတ်ဆက်ဖို့အတွက်ကျွန်တော် recommend ပေးလိုပါတယ်။ကဲနောက်တစ်ခုသောသောကပြောတယ်ကျွန်တော်တို့အတီးเนาะ musician ကြီးတွေတီးဆရာကြီးတွေနဲ့အဆိုဆရာကြီးတွေကြားထဲမှာဖြစ်တတ်တဲ့ကိစ္စလေးတွေပေါ့เนาะဒါနှစ်ဦးနှစ်ဖက်ညှိရမယ့်ကိစ္စเนาะဆိုတော့နှစ်ယောက်နှစ်ဦးနှစ်ဖက်ကနားလည်မှုရှိမှာပဲအဆင်ပြေမယ်ဥပမာဆိုပါတော့ vocal ဆိုတဲ့သူကလည်းအော်ဒီတီးသမားတွေကဟလာကိုကတော့ ဟိုဒီ show ဘက်တစ်ခုပေါ့เนาะဆိုကြပါဦးဆို show ဘက်တစ်ခုမှာကိုကတချင်းလေးဟလာ3-4-5ဘုတ်ပဲတက်ဆိုပြီးရင်ပြီးသွားအောင်ဟောဒါမဲ့အတီးသမားတွေကြတော့တချင်းပေါင်း100လေးဖြစ်ချင်းဖြစ်မယ်เนาะ150လေးဖြစ်ချင်းဖြစ်မယ်လက်ကျင့်ပြီးတော့တီးထားရတာမျိုးရှိတယ်ပိုပြင်ပန်းတာမျိုးရှိတယ်အတီးသမားတွေဘက်ကလည်းအဆိုသမားတွေကိုကျွန်တော်ကပြန်ပြီးတော့ဟိုကြည့်ပေးရမယ်တစ်ချက်ကပါလဲဆိုတော့ကျွန်တော်တို့ကဥမာ guitar ကျိုးပြတ်သွားတယ်เนาะဟိုကီးဘော့ဒ်ကဆိုကြပါဦးအတန်ဟိုဘာခလုတ်တစ်လုံးပြတ်သွားတယ်ဆိုတော့ကျွန်တော်ပြန်လဲလိုက်ရုံပဲ guitar ကျိုးပြတ်သွားတယ်ဂီတာကျိုးတက်လိုက်ရုံပဲเนาะဒါမဲ့လို့ဖိုကယ်သမားကသူ့ရဲ့ဒီအတန်အိုးတစ်ခုခုဖြစ်သွားပြီးဆိုတာနဲ့သွားပြီးเนาะအဲ့တော့ဒီ vocal သမားရဲ့ကီးနဲ့လိုက်ဖက်တဲ့အတန်ဟိုကီးနဲ့လိုက်ဖက်တဲ့ဟာမျိုးလေးတွေကိုကျွန်တော်တို့ကတစ်ခါလေးမှကြည့်ပေးရတဲ့เนาะစဉ်းစားပေးရတဲ့အခိုက်အတန့်တွေရှိတယ်တခါအတီးအဆိုသမားဘက်ကလည်းပြန်ပြီးတော့စင်ချင်ရမယ့်တစ်ချက်ကပါလဲဆိုတော့
고소매 뜻챙가 사디다그레와 블로묘 인스트루멘탈 인스트루멘트 너 띠고 우자비다레 뜻챙묘라 소고 우자비다레 뜻챙묘라 뜻초 벤 아론네 띠레베 뜻초 벤이야 띠다레 우사리야 시그니처 튠니 보노 시그니처 튠니 디 디 꽌예 너 디조고 디마베 너 뜨에 마이메 소레 하묘보 너 에러 벤이 냐수가 러 디 보컬리스 소매 뜻챙오 저너로와 디비야라 도도 뜻초도 벤이야 자러 에 nga di ha o ti jin lo me nga o so be san kwa soe pon so myo le shi da o naw u ma so ya kwa so na so a lo ta chin myo ya lo shi yin jintar lo wa u ma di second string ko jintar lo wa lut jo ne di ma be na lo ma na naw da yu jintar lo wa a nga key ya myin ne a key ya di ba so အဲ့လိုဆိုမပြေဘူးเนาะသူသွားနေတဲ့flow ကเนาะအဲ့ဒါလေးကြားနေရတော့ကွာနားထဲမှာအဆင်ပြေနေတာအောင်နောက်ဆိုဒီလိုဘန်မျိုးရဲ့ဒီလိုတစ်ချင်းမျိုးတွေကြတော့ကျွန်တော်တို့ကပြန်ပြီးတော့အတီးသမားတွေဘက်တီးသမားတွေအတွက်ကို vocalist တွေကပြန်ပြီးတော့တွေးပေးဖို့လိုတယ်เนาะအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲလို့သင်ပြရင် drop tuning လုပ်မလားဒါမှမဟုတ်လို့ရှိရင်လဲဆိုတော့လို့ဒီ digital effect တွေရှိရလေဥပမာ stomp တွေတမဆိုရှိဒီ drop ဆိုတဲ့เนาะ one octave ti law tu a hnein lu ya de lo ga myo de ya da mai lo hnein dai le kaung da la bo no ko na taw ji lai lai chu ya yain nain lo shin le na taw na a sin ma pye u hmyen lai bian le ti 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 de ta a sin ma pye u da myo so a lo ta chin myo ko wa shao ma la da mo ko ya aw aw nai da la ai ta chin myo ko a tan ne lai phet ya la da ri ya vocalist de bet ga pye myo lo sin chin ya ma kisa bo no hoke a long chi su tit ma de so lo di video le ya phyin di musician ni ne vocalist ni ja ma shi de phu tit le de nae nge law pye le twa ma so lo shin no wan da sia ba naw de bat ma chano ro taok ja ni thong san tai me taok ja ni nya 9 na yi ma chano ro pyan song me ma phit ma ni la ja ba chano ye di page le wo follow lout tha ba follow ma lout tha lo shin ho ho post tin na ma twet u no page ko like lout tha yau ne twa ho ma twet u facebook ye thong san ya le naw so follow lout tha pi ba chano ye youtube channel le wo le subscribe lout pi ba au di kaung sin ne patet de khmyar ro ye atwet chong ni wo sharing lout chin lo shin le di video ye comment box te ma ye tha pi ba au no ha ta le ri pha ra bo bya no so a long ye chi su tin ma de di de bat ka ro de lout ba be bye